เราบอกกูยังเลยอ่ะกูเออก็เคยอ่ะอยู่สิตะมีใหญ่เป็นหนับนี่ยกดีอ่ะเออซ่าเลยยาวตลอดเลยกูยังตลอดเลยมาอ๋อซ่าเลยสว่าดาฉิโลบ่เลยฉิโลดาโกโกโลเว้ยดาโกมองนมายเลยโลเว้ยเปียวมาดาเปียวอ่ะเองอ่ะมองนมายเนี่ยอะไรမျိုးตะยินตะนีตะลงตะฤยังไม่หนียุงอ่ะกูเยลุเนี่ยတွေ့ပြီဆိုရင်อกုံလုံးโกมองนมายเนี่ยปูยินนี่แหละပြောออกมาဆိုပြောရင်းနေရဆိုရလဲမနဲ့မိုးလင်းရနေညနေထီးရဒီလူတွေနဲ့ပဲတွေ့နေရဆိုအင်းအမိသားစုကြလဲကိုကပြန်ရောက်လို့ရှင်ရေမိုးချိုးဟောဖះရှူကိုကိုလုံးစီရလို့ပြောခန်းထဲဝင်အိတ်သွားဆိုအင်းအမိသားစုတိတ်ပြီးတော့ထိတွေ့မှုကအသိတင်နေတယ်ဒီဟာရရပဲတွေ့ကိုရဲ့ပထမမိသားစုပထမဖြစ်နေရပါဘာလို့မျိုးလေးပေါ့ဟုတ်ကဲ့ဟုတ်တယ်အခုတော့ဘာလို့ဆိုတော့နုပညာရှင်ဖြစ်နေဆိုနေနေသွားတာများတယ်အင်းအမိသားစုနဲ့ကြတော့ဟိုဒီခါကျတော့အဲ့ချိန်မှာပြန်တွေ့တွေ့ရဒီခါကျတော့ခကြီးပြန်လို့ကိုအလုံးနဲ့ကိုရှုပ်နေတော့နွေးနွေးထွေးထွေးမနေဖြစ်ဘူးဒါဒီညီမတွေနဲ့တော့ကိုရဲ့နုပညာရှင်နဲ့ကြသွားလိုက်လာလိုက်အဲ့လိုပြောင်းဟဲနောက်ဟဲနေလာဒီခါကျလို့ရှင်လဲအဲ့ရှူတင်ကိုလွမ်းတယ်ဘာလို့လဲတော်တော်နော်အရင်ကဟိုဘောနော်အဲအကြောင်းပြောတယ်မဇက်ကမကြီးကောင်းမပြောကောင်းရမ်းမှန်တယ်အရင်ကမိမျိုးတွေသွားမိမျိုးတွေဟိုကားရဲရတာတော့မကြီးဘူးမိမျိုးကိုသွားတာဆိုကားရဲနဲ့ပဲလေကိုကကိုရဲ့ညွန်းတော့တကယ်ကားရဲနဲ့ပဲသွားဖြစ်တာများအဲ့အပျော်ခီးထွက်တာဆိုညွန်းမှတိတ်မရှိဘူးအဲ့တော့ပါတော့ကားရိုက်တာအပျော်ခီးရောအဲ့မှာအကုန်ရောနေတော့ဆိုတော့ဟိုရင်တော့မေမျိုးခဏဆိုအမေဒီမေမျိုးသွားအောင်မေမျိုးအဲ့ခုလိုကြမေမျိုးသွားချင်လိုက်တာငါတော့ဘရောမငါမေမျိုးမသွားချင်ဘူးအဲ့လိုမသွားရင်အဲ့လိုဖြစ်သွားတာပေါ့နော်ဘာလို့လဲဆိုတော့လေအခုပြောကို့လူတွေကြံတတိယအပေါ်တော့အဲ့ဆောင်းလေးမှဆိုညဆိုရင်အဲ့ရှူတင်မြင်ညီမအခွက်တွေကုန်ပါလေရှူတင်ပြီးဆိုအဲ့ညွန်းခန်းမှာချက်ပြုတ်စားအကွဲလေးကိုညကျရင်ခေါ်အာစားကြတောက်ကြစားကြနောက်ကြပေါ့နော်အဲ့ချိန်လေးကတကယ်ကိုတတိယပြောတယ်လို့ပေါ့ဆုံချုံသွားတဲ့အရာတွေကဘရောမနှစ်ခါပြန်မရအောင်နော်အတချင်ရတာအလုပ်အခုသူပြောတယ်လို့ညီကအင်းအခုမှအာဘယ်ဟာလေးပြန်လုပ်ချင်တယ်ဘာလေးသွားချင်တယ်ပေါ့အပျော်ပါးတွေအကုန်ဆုံးရှုံးသွားတယ်လို့ပဲနော်။ဘာလို့အခုဆိုလဲကိုကားရိုက်ကြတော့စီးပွားရေးနယ်ပယ်ထဲရောက်ကုန်ကြပြီကိုလိုကိုလုံးကြကိုကကိုလုံးကြဒါပေမဲ့ဟိုတနေ့တစ်ချိန်ပြန်ဆုံကြရတဲ့အခါကျတော့ဒါလေးတွေပြောပြီးတော့မှတ်တရလေးဖြစ်အောင်တော့ကြိုးစားအောင်ပါပေါ့။အင်းအဲ့တမလို့ဆိုတော့ဂျာဘီပေါ့ခဏနဲ့ရှင်းနေလောက်ရှိနေဂျာဘီပေါ့ဟုတ်တယ်မမနော်လေစုံနာတော့ကြားလာပြီဟိုမကွဲလို့ဆိုလဲအမေထားဖွင့်ပါတယ်ညီမဆိုလဲအက်စတာဖွင့်ပါတယ်အဲ့လိုပေါ့အစုံမဲ့ဥနောက်ပိုင်းညောက်ကြမှာပူရင်းညောက်အစီအဥကြော်စုံလင်းကားမှာဆိုဒါအကုန်လုံးအငြင်းနဲ့ပါနေကြဆိုအမပူရင်းညောက်ပူရင်းမောင်မလူပဲပြောမနာစုံမနာသွားလိုက်ကြစုလိုက်စစားလိုက်တောက်လိုက်ကြပါနော်အခုဒီကာလာလေးဖြစ်နေတော့မောင်တို့ကမစုံကြဘူးဒါအခုချိန်ပြန်စုံအော်အဲ့ဒါတော့နော်အမိုးကတော့အကုန်လုံး character ကွက်တီဖြစ်အောင်ဒါလည်းတော့ပါအသင်ပြီးရဒါပေမဲ့ကိုလည်းကို character မိအောင်အပြည့်ပေါ့နော်ကိုကို့မှာရှိသလောက်စွမ်းကုန်ကြိုးစားတိရစ္ဆာန်ကိုရဲ့ကိုရဲ့လေသူဒါပေမဲ့သူ့အတူပြင်မာတာယောက်ျားကြီးလိုနေမယ်ဒါပေမဲ့သူလည်းသူ့ character ရတယ်သူကမလေးကွက်တီအဲ့ဒါပေါ့အဲ့လိုမျိုးပေါ့နော်အကုန်လုံးကကိုတောင်ဝင်ကိုခြေပြောင်းအောင်ပေါ့ဒီရုံးတို့ရဲ့စိတ်ထဲမှာအဲကိုပေးလာတဲ့အနုပညာကြီးအပေါ်မှာမူပြီးကိုဘက်ကကိုတက်နိုင်တဲ့အကောင်းဆုံးဖြစ်တဲ့အနုပညာနဲ့ကြိုးစားပြီးပြန်ပေးဆက်တာပေါ့နော်အဲ့လိုပေါ့ဒီကတော့ပေါ့အကူတို့ဒီဒိုင်ယာလွန်လေးတွေနာတယောက်တစ်ယောက်ကအချိန်ဆက်မိအောင်ဆိုတာအကူတို့ကဒါတယောက်ဆောင်ပြရတာပဲရှိတယ်เนาะအကူတို့ဒါရိုက်တာဆိုတော့ဒါပိတ်ကားနောက်ခွဲကဒါတကယ်ဆရာကြီးတွေသူရဲ့ခိုင်းနိုင်မှုနဲ့ရုံနဲ့အကူနဲ့ဆိုအချိန်ဆက်မိအောင်ဘယ်သူနဲ့အချိန်ဆက်မိအောင်ဆိုတာဒါရိုက်တာရဲ့ idea တွေအများကြီးပါတယ်เนาะသူရဲ့ဟိုကိုဆရာသမားရဲ့ကျေးဇူးပါဆရာသမားဒါရိုက်တာကျော်သွင်းတွေ့ပြီးကျေးဇူးပါသူကအလုံးစကလုံးအချိန်ဆက်အလုံးလေးတွေမိအောင်တော့တယောက်တစ်ယောက်ကိုမိအောင်တော့သူကပြောပြတဲ့အတွက်ကိုအဓိကတော့ဒါရိုက်တာရဲ့ညွှန်ကြားမှုအောက်မှာเนาะရုံနဲ့ကိုနဲ့ဘယ်လိုလေးခံပတ်လိုက်မှာဘယ်လိုလဲအဲအချက်မှာပေါ့ item လေးတွေကတော့အကူတော့လောက်ရတာပေါ့အဲအဲ့လိုမျိုးတွေဆိုတော့ဒါရိုက်တာရဲ့ခိုင်းစဉ်အဓိကတော့ဟုတ်ရုံးနော်စကလုံးလုံးကြံခဲ့ဆိုလို့ဆက်ခံစုခံဆိုကိုကမြင်ငါဒါလေးကြံခဲ့နောက်မှဆေးရပြအဲ့စကလုံးတစ်လုံးကအရန်အရေးကြီးတယ်လောက်တမ်းမှုရှိလေနည်းရဲ့စကားအစုံကို तू ကချိတ်ဖို့အတွက်ဒီဟာလေးကိုငါစကက်ဆက်ပေးတာတယ်တို့အကြံစကက်ဆက်တွေပြီးအောင်မြုပ်ပြီးအောင်အမြဲညွှန်းလို့အမြဲဘရုလို့ဆိုအမြဲနဲ့ကားရအခုချိန်လည်းစုခံနေရတော့စကားကိုပေါ့ပီတာအောင်ပြိတ္တနားလေးအောင်အတယောက်နဲ့တယောက်အချိတ်ဆက်ဆိုရှိရအဲ့လိုစကက်ဆက်လေးတွေပေါ့အောင်ပြီးစကားလေးအစုံမှာကိုကဒီစကားကိုနင်းပြီးတော့ဘလို့သွားမယ်ဆိုတော့အဲ့ဒါလေးတွေကစတိုင်းညွှန်ကြားမှုပါဆရာညွှန်ကြားမှုပါဟုတ်ကဲ့အခုပြောချင်တာတော့လေအခုအခုပြောတယ်လို့ပေါ့ရုံးစီဒါကိုညမမှုလို့လည်းခင်နေလို့လည်းမဟုတ်ဘူးเนาะအခုတို့လည်းဒီသူဒီရုပ်ရှင်ကြည့်ပြီဆိုရင်အခုတို့ကလည်းပြန်ပြိတက်ဖြစ်သွားတယ်ကိုကကိုပြန်ကြည့်လေဒီအခုတို့ကဘာလို့ဆိုတော့အပြစ်မဆိုရဲလေးဖြစ်သွားပြီခုနကမှရဲလေးမရဲ့ item ကိုဘာလဲဆိုတော့ပြန်ကြည့်တယ်လို့ရုံးကြည့်နေတယ်ရုံးလုံးနေတဲ့ item တွေပဲဟာဘယ်ကားလေးမှတော့ဘလူကောင်းတယ်ဘလူသားဘလူညာလေးမှဘလူကောင်းတယ်ရုံးကိုမှတ်မိရဲ့အားတကားတော့တခုရှိသေးတယ်ဟိုကလေဘာကော်ပန်းရုပ်ကလေးလားတီတီနဲ့စင်ကင်းနေလားကောပဲရုပ်ကလေးကမှလေကောက်သီးလောက်တာလေပူလီယောဂတင်လားအဲ့ကားလေးဟွာဟွာကိုဝိုင်းလာရိုက်တာဘာသူရိုက်တာလဲကျွန်တော်ကချက်ပစ်တူတော့ပုံစံလေးနဲ့စပင်းကောက်ကောက်လေးနဲ့မလားဟိုရဲသမီးလောက်တာမလားအေးဘာအဲ့ဒါဟိုကမဟုတ်ဘူးအဲ့ကားလေးတကမှာကောပဲရုပ်ကလေးလားတီတီနဲ့လေအော်ကောပဲရုပ်ဟွာမလား
ว่าเลยนี่บางอะไรหัวเดือดหัวเดือดใช่ไหมก็ไม่หัวเดือดหัวเดือดเอ๊ะนั่นแหละไอ้ที่กาลีมาสูงเช่นนี้บางทีตัวต้นอ่างเลยลุกตัวเลยยี่เดียก็เลยลุกตัวเลยอ่ะเหรอย้อนลุกย้อนในงูเนี่ยแบบรามาสูงเนี่ยไปไหนลุกไหนเนี่ยฮาร์ดสูงเนี่ยบางทีพี่ไล่ลุกมีอย่างลุกไหนเนี่ยข้าจะรู้เช่นกุญแจมาเงี้ยเรื่องสูบแม่ทำให้กูรู้เนี่ยตัวสี่เนี่ยเนี่ยเนี่ยชาเลยชาเลยสูบแม่ตัวเช่นกูเรียกเพียงยายเพียงยูฮาราชีเลยทำให้กูใช่มางูอบยอสูที่กูรู้ยายก็มาสูงเช่นนี้ย้อนว่ากูรู้เพียงแต่ไม่ได้ชีเลยกูไอ้เพียงบรรลุนี่นอนลีแต่ตีเลียบรรลุซะทารีเดียตัวพี่พี่กินได้เลยตัวจีดูดีเลยกูรู้มาไม่ใช่เสียแล้วด่าเนาะเออปูกังว่าเออย้อนแล้วลูกบาเบ้กงลงจีอ่ะป้าจันเลยกูเลยเนี่ยโอ้บาพี่เนี่ยสุดเลยโอ้บ่เนาะโอ้เอลิมิวแต่ที่ไปด่ากังเนี่ยจิโนเสียแล้วด่าหมดเออกูอะไรละแค่เนี่ยแล้วแต่แม่ก็ไม่ทำให้กูเลยเลียสิเนียจ่าเออดีแล้วก็ยาวด่าส่วนสิเนียจ่าย้อนเอาจ่า